တနေ့ဝေါ့ကောက်လို့ဖို့9မိနစ်ပဲအချိန်ပေးနိုင်တဲ့သူရှိလား9မိနစ်ကတော့လူတိုင်းပေးနိုင်မယ်လို့ထင်ပါတယ်ဒါကြောင့်ဒီဗီဒီယိုလုပ်လဲဆိုရင်ရေဘူးရလူအများစုကဂျင်ပါလို့မသွားလဲလေ့ကျင့်ခန်းဘာကြောင့်မလုပ်လဲဆိုရင်တနေ့ကုန်အလုပ်ပင်မန်းလို့ညနေ energy မရှိတော့လို့ဝေါ့ကောက်လို့ဖို့အချိန်မထုတ်နိုင်လို့တောင်း energy မရှိလို့ဆိုတော့စင်ကြီးနှစ်ခုကြောင့်ဂျင်မသွားဖြစ်ဘူးဝေါ့ကောက်တွေမလုပ်ဖြစ်ဘူးအဲ့တော့ကျွန်တော်ကမိတ်ဆွေတို့အတွက်လွယ်ကူစွာလိုက်လုပ်လို့ရမယ်challenge တွေတခုလုံးမယ်တနေ့ကို9မိနစ် strong workout လုပ်ပေးပါအာ weight မှာပဲဖြစ်ဖြစ် body weight workout တွေပဲဖြစ်ဖြစ်ကြိုက်တာလုပ်ပါ resistance training တခု9မိနစ်လုပ်ပါအော်ကျွန်တော်သာဆိုရင်ကျွန်တော် diet ထိုးတာကနှစ်ကြော့ကျွန်တော်ထိုးမယ်အချိန်တရာကိုကျွန်တော်1မိနစ်ခွဲလောက်ပဲကြာတယ်9မိနစ်မှာဆိုကျွန်တော်အချိန်300ထိုးလို့ရတယ် jumping jack လုပ်လို့ရတယ် barbell လုပ်လို့ရတယ်ထိုင်ထားလုပ်လို့ရတယ်မိမိနှစ်သက်ရ body weight workout တစ်ခုဖြစ်စေအိမ်မှာ dumbbell လေးရှိရင်ဖြစ်စေ just 5 minute လုပ်ကြည့်ပါအဲ့တော့လူအတော်များများကလေ့ကျင့်ခန်းလုပ်ဖို့ဂျင်သွားတဲ့ချိန်ညာရင်ဆရာတွေကဖြစ်စေခြင်းလို့မောင်းနေကိုကကိုရဲ့ daily life နဲ့ကိုပြင်းတာနဲ့အချိန်မပေးနိုင်တာနဲ့ဆိုပြီးတော့မဆော့ဖြစ်တော့ဘူးအဲ့တော့ဟုတ်ပြီဂျင်မသွားနိုင်မသွားနိုင်အိမ်မှာပဲလုပ်ဂျင်သွားနိုင်ရင်ဂျင်သွားဒါပေမဲ့ဂျင်သွားပြီး9မိနစ်ဆော့ပြီး member fee pay လောက်တဲ့အထိမိတ်ဆွေတို့မမိုင်းမဲဘူးလို့ကျွန်တော်ထင်တယ်အဲ့တော့ home workout လုပ်ကြည့်ပါ home workout 9မိနစ်လုပ်ကြည့်ပါ3ပတ်လုပ်ကြည့်ပါ21ရက်ပြည့်တဲ့ချိန်ကျရင်မိတ်ဆွေခန္ဓာကိုယ်နေလို့ကောင်းလာမယ် confidence ရှိလာမယ်လက်ကျင်ကလောက်လာပျော်လာမယ်လက်ကျင်ကလှုပ်ချင်စိတ်ဖြစ်လာတယ်ဆိုရင်နောက်ပိုင်းကျွန်တော်ထပ်တိုးသွားဖို့ရှိတယ်ကျွန်တော်တို့ဒီ body transform ချက်ချင်းဖြစ်ရမယ်ချက်ချင်းပိန်သွားမယ်ချက်ချင်းဗလာကြီးသွားမယ်ဆိုတာမျိုးမဟုတ်ဘဲနဲ့ workout တစ် session ပြီးတိုင်း workout ရဲ့ benefit တွေကကျွန်တော်ရဲ့ daily life ပုံမှာကျွန်တော်ရဲ့ကျန်းမာရေးပုံမှာကျွန်တော်တို့ရဲ့ခန္ဓာကိုယ်ပေါ်မှာကောင်းမွန်တဲ့အကျိုးသက်ရောက်မှုတွေအများကြီးရှိတယ်။အခုရေရင်းသူအခုရေကြည်တောက်လို့ရတဲ့အရာလက်တွေအများကြီးပြနေတာဖြစ်တဲ့အတွက်လေ့ကျင့်ခန်းမဖြစ်မနေလို့ပါ။9မိနစ် challenge ကို join မဲ့သူတွေ yes လို့မှတ်ပေးပါ။ဒီဗီဒီယိုလေးလည်း share ပေးပါ။ Okay အဆင်ပြေကြပါစေ။ကျွန်တော်ခွန်နိုင်ဦးပါ။